Idang ko daranang kema idang darana mudama idang darana magam madhava dukha bambusadi idang ipaya daya danga huswa do yaranam ya duma dugo daranang gogwe siga ya jandi kema begin lava ve idang ipaya daya danga huswa do yaranam ya duma dugo Dharanam gogwe sigaya jhandi odama mya sompya bhavi e dan e payandaya danga huswa do yaranam ya doma dogo Dharanam gogwe sigaya jhangu agama jambyu yue labha dukha nikhade gondha senye dukha manam ya dodi pambo sadi kenlo nyeya le gondho dadi idu payaho bho bali roshi dene anyi Payan legenda, mya so limp, betado. Payantia, danga, huswa, do, yeranamia, doma, dogo. Yode, mya no, lasso, moyesha, kobuzo. Pum your man, shock, roya, gendi, hudo. Yerana, dia, panama, gomu, gudu, gansirana. Luran, jaya, do, tana, gomu, gudu, gansirana. Saudi, jaya, do, dila, gomu, gudu, gansirana. Pamya jaya do bawana gomu gudu gansina bondu jao. Ada shizwa aname ye yambe genjao. Kaunjo chanda jade mingla mandamya dodi. Dande de cha diye ladu tota pietonja godi pheywe. Alo shi e tanda e pansin ado. Me chanda pu chanda. Ne ban chanda diaru diamya go. Nemyan so zwa ya lue yao lue. Myanmar Pulwe Nainja Bhase. Hambani Sulaiba. Yamamada mi damadita Namo dada bhagava do rado damadam buddhada Bhaudhandra nang gisa mi, dhamandra nang gisa mi, dhangandra nang gisa mi. Dudiyambi bhaudhandra nang gisa mi, dudiyambi dhamandra nang gisa mi, dudiyambi dhangandra nang gisa mi. Tadiyambi bhaudhandra nangisami, tadiyambi dhamandra nangisami, tadiyambi dhangandra nangisami. Tidharana gamanambri bhaunam, panadi badavrami dekhavarantamadiyami. Adena dana uramni dekhavarantama diyami. Kamedu mesasara uramni dekhavarantama diyami. Mudavada uramni dekhavarantama diyami. Duramiraya mesapamada dana uramni dekhavarantama diyami. Duramiraya
Midabo Sambo Lenga Subiro Midabo Lajaya Ajano Di Gose Nebhya Beyan Gengwa Jamma Chandaya Valui Kademya Zwa Nadawa Boundo Di Beyan Gengwa Gose Nebhya Jamma Chanda Jabazi Lozo Miazwa Dadawa Chanda Gose Miebazi Lozo Miazwa Dadawa Luya Santa Pibazi Ubayambe Kensinwe Nyen e javasi Idam e bonya Adwe kaya Wahan hodu Idam e bonya Nebanada Pisayo hodu Didarane nadaha Pinsa dilan darugangadawa Dhamma abamadi natambadita Alo tam chu zega yu la la. Mhm. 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 มงคลเนี่ยเจซุฤทธิ์ဥစဉ်တို့ဘောမှာအများကြီးရှိတယ်အားလုံးရှိလဲဆိုရင်မွန်ထမင်းမွန်ဟင်းတွေကိုပဲသုံးနဲ့လေးနဲ့လောက်ဥစဉ်တို့ဖောက်မှနေလို့စားခဲ့ရတယ်ဟုတ်တယ်အဲ့တော့ဥပုနေတိုင်းလို့လို့လို့ပဲသံဖြူဇက်အဖွဲ့တွေဥစဉ်တို့ဖောက်တွေမှာလာပြီးတော့လူကြတန်းကြဥပုနေတိုင်းလို့လို့အဲ့တော့ဥစဉ်တို့သံဖြူဇက်နဲ့ဥစဉ်တို့ဟာဒါเจซุฤทธิ์မကင်းကြဘူးပေါ့နော်ဖောက်တွေမှာသုံးနဲ
ဟဲ့နှောင်းခုနှစ်ခုရောက်တော့တန်လျင်မြို့ဖောက်ရီတာခွဲမှာဦးဇင်းတို့ကိုတရားပြတောင်းနဲ့တောင်းပြီးတော့နှောင်းခွန်ကနေနှောင်းရှင်းနှောင်းကိုပေါ့လေနည်းနည်းအဲ့ဒါပြတော့ဒီက အင်ဒိုနီးရှားဘာတံမြို့မှာဖောက်ဆရာတော်ဖျားကိုရီမန်းပြီးတော့ဖောက်ရီတာတခုဖောက်ရီတာခွဲတခုတည်ထောင်တယ်အဲ့ဒါတည်ထောင်တဲ့အခါကျတော့အဲ့ဒီမှာလဲတရားပြဖို့အတွက်ပေါ့လေအကြောင်းတဲ့ကိုလဲဆောင်းချဖို့အဲဒီလိုတာဝန်ရှိတော့ဦးဇင်းတို့ကိုဖောက်ဆရာတော်ဖျားအမှုရှိတဲ့နိုင်ငံဆရာတွေတွေတာဝန်ပေးလို့ဘာတံမြို့ကိုဦးဇင်းတို့ဒီဝါတွင်းမှာလာပြီးဆိုရတယ်အဲခုဒီလိုလာတာလဲပဲ ခဏတစ်ဖြုတ်လာတာပါဦးဇင်းတို့သုံးလပြည့်သွားတော့စတေးရှောင်းနဲ့ဒီလိုလာတာဒီလိုလာတော့တန်ဖြူဇက်အဖွဲ့နဲ့တခါထက်ဆုံတာပေါ့နော်အဲ့တော့အခုလက်တခါစုံရတဲ့အခါကျတော့ဒီကျောင်းထဲမှာရှိတဲ့ကျောင်းတိုင်ဆရာတော်ဘုန်းကြီးကန္တာကဒီနေ့မှာဒီလိုတန်ဖြူဇက်မှာနေထိုင်ကြတဲ့တခါတော်မတွေကစုပေါင်းပြီးတော့မြို့ပါတာသာသနာကျိုးတနင်္လာမြတ်ပံ့ပိုးကြတဲ့ကုသိုလ်ကောင်းမှုပွဲပေါ့အဲ့လိုစု
ောင်းနိုင်ဆရာတော်ဘုရားခံတိုက်တွန်းပါတယ်ဒီကတခါကောင်းကောင်းတို့ကလည်းပဲထက်ဆင့်ပြီးတော့ဦးဇင်းတို့ကိုကြိုးကြောင်ပြောပြပြီးတော့တရားစကားဟောပြောပြဖို့ဆိုပြီးတော့ဦးဇင်းတို့ကိုလည်းလျှောက်ထားတယ်နော်အဲကြောင့်ထပ်ပြီးတော့တွေ့ကြတာပေါ့နော်အဲ့တော့ဦးဇင်းတို့ဒီနေ့ပြောမယ့်အကြောင်းအရာကိုစီးပွားရေးနဲ့စုဆောင်းရေးဆိုပြီးတော့ဦးဇင်းကခေါင်းစဉ်တတ်ထားတယ်နော်တရားခေါင်းစဉ်ကပါလဲစီးပွားရေးနဲ့စုဆောင်းရေးအဲ့တော့စီးပွားရေးနဲ့စုဆောင်းရေးဆိုတဲ့နေရာမှာဟုတ်လားလောကမှာဘာကြောင့်စီးပွားရေးတွေလောက်ကြတယ်လဲလို့မေးရင်ဘယ်လိုဖြစ်မလဲဘယ်လိုဖြစ်မလို့
Dika Banang out of Chana Bobe. Hodamla. See why I look there, so that Chana Bobe. Hodamla. Dudanzi Bolly, Dunanya. Chanda Niabo. Kong Wayabo, Kong Sayabo, Dara. Chigan Jombo, no? Did it. Digaro, Chana Bo, Palojale. See why you look jar. Hello, see why you surrendama. See why you name your sheet. See why you ban a mule. See why you name your sura. Just open, see why you ne. Tandra, see why you. ပါစီဝါရေးနဲ့ပါစီဝါရေးအဲ့တော့ပြစ္ဆုတ်ပန်စီဝါရေးဆိုတာအခုနေတိုင်းနေတိုင်းဦးဇင်းတို့စားဖို့ဝတ်ဖို့နေဖို့အတွက်ဟုတ်လားစီဝါရေးတယ်မလို့ကြောက်လားလောက်ကြတယ်ဒါပြစ္ဆုတ်ပန်ဘဝချမ်းသာဖို့အတွက်စီဝါရေးတယ်လောက်ကြရတယ်အဲ့တော့စီဝါရေးဆိုတာဦးဇင်းကပြောတာနှစ်မျိုးပြစ္ဆုတ်ပန်စီဝါရေးနဲ့တန္တရာစီဝါရေးအဲ့တော့လူလောကမှာလူရဲ့လူဖြစ်လာပြီဆိုရင် ပြစ္ဆုတ်ပန်စီးပွားရေးတစ်ခုတည်းနဲ့ပြည့်စုံနိုင်ပါမလားပြည့်စုံနိုင်ဘူးအဲ့တော့လူလောကမှာတကယ်ပိသတဲ့လူအစ်ဖြစ်ဖို့အတွက်စီးပွားရေးနှစ်မျိုးရှိထားဖို့လိုတယ်စီးပွားရေးနှစ်မျိုးဆိုလို့ပြည့်စုံဖို့လိုတယ်အဲ့တော့စားဖို့နေမှုပစ္စည်းစုယခုစီးပွားရေးအဲ့တော့စားရေးဝယ်ရေးနေရေးဟုတ်လားမအဲ့တော့ချမ်းချမ်းသာသာနေရဖို့မတောင့်မတမကြောက်မကြမပူမပင်ဟုတ်လားချမ်းသာဖို့အတွက်ပြစ္ဆုတ်
chanabu. Tana gudo, tana siwa yelo. Dila gudo, dila siwa yelo. Pawna gudo, pawna siwa yelo de la maloja yaula. Loja era siwa yen namu. Katale suji yano. Sawo nemu. Pisisu. Yaku siwa ye. Dana dila. Tamata vipadana. Ilebya. Naunkha siwaye. Siwa naku. Ya onsu. Kuyo naumba chandaye. Kubwayo naumba va chandabu. Siwaye namyo salo. Lopo malo ula. Pisopan siwaye ne. Dandara siwaye. Era yane singbu yuma yashi la jade. Namphyu ziyat. ดูนําชื่อเสียดตาဇင်းတို့ရဲ့အမိຫນွယ်ဘွားเนาะအမိမြမာပြီຫນွယ်ဘွားအဲ့တော့စီးပွားရေးနှမျိုးစလုံးရှိတဲ့နေရာမှာလူသားတွေဖြစ်တဲ့အတွက်ပြစ္ဆုတ်ပန်စီးပွားရေးတခုတည်းပြည့်စုံနေလို့မလုံလောက်ဘူးအဲ့တော့ငါတို့တဏ္ဍာန်သမယဒါနဆိုတဲ့စီးပွားရေးတွေသီလဆိုတဲ့စီးပွားရေးတွေဘာဝနာဆိုတဲ့စီးပွားရေးတွေရသမျှဆောင်ရွက်မှဆိုပြီးတော့ယခုတဏ္ဍာန်သမယမြို့ဘာသာသာသနာအတွက် ပံ့ပိုးမှုဆိုတဲ့ဌာနကုသိုလ်တွေမလုပ်ကြဘူးလားလုပ်ကြပါတယ်ကိုတဏ္ဍာန်တို့ရဲ့ဘာဝနာဆိုတဲ့စီးပွားရေးတွေလည်းမလုပ်ကြဘူးလားလုပ်ကြတယ်အဲ့တော့စီးပွားရေးဆိုတာအမှန်အရေးကြီးပါတယ်เนาะအဲ့တော့သန္တရာစီးပွားရေးဆိုတဲ့ဌာနသီလဘာဝနာစီးပွားရေးကဘို့လို့လိုအပ်တယ်ဘယ်အောင်လဲဆိုရင်ဦးဇင်းတို့ယခုလူဘဝရတယ်ဆိုတာအတိတ်ဘဝကဒီစီးပွားရေးတွေလုပ်ခဲ့လို့ဟုတ်တယ်မလား အတိတ်ဘဝကတန္တရာကောင်းရကောင်းကြောင်းစီးပွားရေးတွေလုပ်ခဲ့လို့အခုလူဘဝမှာလူရယ်လို့ဖြစ်ကြအဲ့တော့လူဘဝမှာလူရယ်လို့ဖြစ်တဲ့အခါမှာပြစ္ဆုတ်ပန်စီးပွားရေးတစ်ခုတည်းနဲ့အချိန်ကုန်ပြီးတော့ဟုတ်လားဒုစရိုက်တွေနဲ့တစ်ခါမေးလျော့ပြီးတော့နေပြန်လို့ရှိရင်လည်းပဲလူဘဝရတာမြတ်ပါမလားမမြတ်ဘူးလူဘဝလူဖြစ်ရှုံးသွားလိမ့်မယ်ဟုတ်တယ်နော်အဲ့တော့ပြစ္ဆုတ်ပန်မှာရောတန္တရာဘဝ
Hola, Yaku, the Karama bond to the country. Hola, Luca Gari, Jeda, Dred, Hola, don't they? And thou were he, Miba Major, Southern Gondress, said they. Then you say, Ataga de Shuya do Ludwe, Hola, Singapore dollar, don't dong. At a man, aye, a dread, Hola, Tanamia, Alumwe, Ludan Jarebo, no? Thousand of the Gay Lua Barry, little Mima Jiha. Pada dadana ne nedo, the Kabalunga mojia and it, how much in it. Hello, the Kabalunga mojia and it, ha, Pajang yaw the lair so ye. Shishi karaga, mi body, bo body. Hola, Mingo mimia de, myo mien jimas one, eh? Pizu putong kelu. Within do my biji and let him, my putta dadana jiha, mamma mamma ne jetty when she did.
အဲ့တော့ဘုရားဘာသာကြီးဘုရားဘာသာသာသနာတော်ကြီးရက်တီခွင့်ရအောင်ဘယ်လိုတွေကပန်ဖို့ကြတယ်လဲဆိုရင်ဘုရားဘာသာလူမျိုးတွေကပဲပန်ဖို့ကြတယ်ဟုတ်တယ်နော်အခုယခုဒါသံဖြူဇဲဆိုတော့မွန်ပြင်းတယ်အဲ့တော့ဘုရားဘာသာသာသနာတော်နဲ့စတင်ပြီးတော့အစောဆုံးယင်းနေ့ခွင့်ရတဲ့ပုဂ္ဂိုလ်တွေဟာအောက်မြတ်ပြီးမွန်လူမျိုးတွေပဲနော်ဒါအများစုကသံဖြူဇဲဆိုတော့မွန်လူမျိုးတွေအများစုဖြစ်ကြလိမ
Era Dadana Sura Pongan Jima Dadana go Chimia Quen, Taupan Gwen Sura Yar, no? Araja Dadana Bonya won Dada Bonya won Dawa la Bino Abba Bonya Garahasi Pagani do Mawi Daya Bonya won Dada Eidariya Sadi Chosu Ngo Gone, Bezono Mudo Piashangoro Miaji. Nadana neva la won daton shin so anubo, ji de me pia ye, amwe shipia, dadana rom ye jigo. Bonya won dawa, sheshe bawa, dandaraga, bongansa, tu shike bude, bogo dwedi dalin. Pagani don, bisia dama, nawa lola, yakulo, chi miao topan jenga, lavino lavandi gonzo jana, shigan la de pien. Mocha, bang bang, yan and jale go ye. Little Dadana go, chim yaw den yama, chim yaw chin, toban yen, namu, shire. Hola, bisisure amida net, chim yaw chin. Tamari net, chim yaw chin, banamule. Little Dadana go, chim yaw chins around namu, yakulu, dana and we. Something and John City net, Dadana go, chim yaw jara, let me see you la. Ta amida net, chim yaw chin. Tamane chimio chinsura. Hola, son and the yue, Dila de Marie Pinya. Hola, chinsen de, dota ya, dota jo, Pomia ato jale, daha tamane, chimio de col. Hello, dadanago, chimio chin, namune, chimio tauban jade in yama, pogan machilu pibamla. Pogan shilu, dadanago, chimio quin ya. Hello, monlum yurega, the room of malum yuri, tema say no. Hola, pongane bo, widow, tude lubiolo miaula. Yavare, hola, good change is Dadanago, Tanan met Chimia, Tauban and Yama, hola, then do Molumuria, the area, Emidama, Chimaja, no? Edo, Dadanago, Pongan, she did a dread, Dadanago, Chimia Chen, Namune, Chimia Quen, Tauban Gwen Ya. To do Chimia Quen, Tauban Gwen Ya on Lebe, she carrega, Bobari, Mibariga, Sabido, Puzu, Buton Kelo, Uzendo Latama, Dadanaro Jigo, Dujaya, Chungaya, no? အဲ့ဒါခါမှာအခုသာသနာတော်အတွက်တကယ်လိုအပ်ချက်တွေပေါ့သာသနာဆိုတာလည်းဗုဒ္ဓဘာသာလူမျိုးတွေရဲ့ပုံမှာမိပြရတယ်ဟုတ်တယ်နော်အဲ့တော့အိန္ဒိယပြည်ကြီးမှာသာသနာတော်ကြီးစတင်ထွန်းကားခဲ့ပေမဲ့ဗုဒ္ဓသာသနာကိုးကွယ်တဲ့လူမရှိတဲ့အတွက်အိန္ဒိယပြည်မှာသာသနာကြီးမကွယ်ပြောက်သွားဘူးလားအခုဥစဉ်တို့နေထိုင်တဲ့အင်ဒိုနီးရှားစဉ်တချို့ကသူနာဘုံကြီးဆိုတာတထုံပြည်ကိုလည်းသူနာဘုံကြီး
က်ကတော့ဦးဇင်းတို့ဒီရှစ်တောင်အာရှတစ်ခုလုံးပေါ့ဟရကိုသွန်နာဘူမိလို့ခေါ်တယ်အဲ့တော့တထုံပြည်ကြီးနဲ့အဲတခစ်ထက်တပြိုင်တည်းသာသနာထွန်းကားခဲ့တဲ့အခုအင်ဒိုနီးရှားတို့မလေးရှားတို့တချိန်ကဗုဒ္ဓဘာသာသာသနာအင်မတန်မှထင်ရှားပြီးတော့သာသနာအင်မတန်မှပွင့်လင်းခဲ့တဲ့ဒေသဖြစ်ခဲ့ပါတယ်သို့တော်လည်းပဲသာသနာချင်းမြောက်ထောက်ပံ့တဲ့ပုဂ္ဂိုလ်တွေကိုသာသနာဖြတ်ပုဂ္ဂိုလ်တွေကဝါမျိုးတဲ့အတွက်အခုချိန်မှဆိုရင်အင်ဒိုနီးရှားမှာဗုဒ္ဓသာသနာကြီးကွယ်ပြောက်သလောက်ဖြစ်သွားတယ်အဲ့တော့ဦးဇင်းဘာတန်ကိုစရောက်တဲ့နေ့ကဘုသူရတခုရခဲ့တယ်ပေါ့ဘုသူရဆိုတာကဦးဇင်းတို့သာသနာရဲ့အရှိန်ဝါတွေတဖြည်းဖြည်းအားနည်းလာတဲ့အနေထားလေးကိုပြောချင်တာပေါ့နော်အဲ့တော့ဒုံလဘလေးတွေဆရာတော်ကြီးဖောက်ဆရာတော်ကြီးကြွလာတော့ဒုံလဘဝတ်ကြအဲ့တော့ဝတ်ကြတဲ့အခါကျတော့ဒုံလဘထွက်တဲ့နေ့မှာဆရာတော်ကြီးကလည်းပြန်ကြွသွားတော့ဦးဇင်းစီပဲတိတ်ခါချပါဆိုပြီးတော့မာခဲ့အဲ့တော့ဦးဇင်းတို့မြန်မာပြည်အတိုင်းပေါ့လေမြန်မာပြည်မှာဆိုရင်ဒုံလဘကနေတိတ်ခါချလူထွက်သွားပြီးဆိုရင်ဦးဇင်းတို့၅ဘတ်သီလပေးလိပေးထားရှိတယ်အဲ့တော့ပေးလိပေးထားရှိတော့၅ဘတ်သီလပေးဖို့သူတို့စောင့်နေတယ်အဲ့တော့သူတို့မသိသလိုလိုဘာလိုလိုအဲ့နဲ့နှစ်ခါသုံးခါပြောတယ်ပြောတော့သူတို့ကလည်းပုံမှန်လည်းပြောပါတယ်တတိယတော်တွေက business man တွေဗျာအလုပ်တွေကများတယ်အဲ့တော့၅
ငါဘာဒီလာလုံးမလို့ဘူးဖေရတယ်အဲ့တော့ငါဘာဒီလာတော့မယူပြစင်နဲ့တဲ့ဟုတ်လားအဲ့တော့ဒီနေ့နောက်ဖြူစရာဖွဲ့လိုက်ရတော့ငါဘာဒီလာစောက်တိပြီးဆိုတော့ငါဘာဒီလာကိုတော့တနေ့မြောင်ဆောင်ထင်းလေးမဲလို့ဦးစင်ကတော့မျှော်လင့်ပါတယ်ဟမ်ဟုတ်လားတကားလေးတွေဟုတ်ပါဘူးအဲ့ဒါရှိသေးတယ်သူပြောတဲ့စကားလုံးကငါဘာဒီလာထဲမှာဖေရတယ်အဓိကတကြီးတော်တို့အတွက်အခက်ခဲဆုံးကတော့ဒါသူတို့စရာအခ
ตัวเนี่ยมาหมู่ทากก็တော့ပြီတော့မတုံးလို့မဖြစ်ဘူးဗျာတဲ့အဲ့တော့ခိုက်တယောက်နဲ့လည်းတွေ့တယ်သူကလည်းခိုက်လို့တော့ចောင်းမတခါတခါဆုံးလာပို့တယ်သူကလည်းသူခက်ခဲပြောပြတယ်သူတရားတော့အားထုတ်ခြင်းတရားတယ်ငါးပါးသီလမမြဲဘူးဖြစ်နေတယ်ပြီတော့အဲ့တော့သူကမမြဲဘူးဆိုတော့မမြဲတဲ့အတွက်သူကမဆောင်ထင်ဘူးတဲ့အဲ့ဒါငါခက်ပြီးငါးပါးသီလကိုယ်ကလည်းငါးပါးသီလပေးခြင်းတယ်သူကလည်းမယူခြင်းဆိုတ
အဲ့တော့ဒီရဟန်းဝတ်တဲ့သူတွေတာမဏေဝတ်တဲ့သူတွေရဟန်းမွေးခင်တာမဏေဝတ်မွေးခင်မှာအဲ့တော့ဖောက်ဆရာတော်ရဲ့ဩဝါဒအတိုင်းဥစဉ်တို့လူခံတဲ့အရာတစ်ခုရှိတယ်။ဘာလဲဆိုရင်မွေးစေဝါနဲ့လောင်ကစားဘာနဲ့ပါလဲ။မွေးစေဝါနဲ့လောင်ကစား။အဲ့မွေးစေဝါနဲ့လောင်ကစားကိုအဲ့ဒါတဏ္ဍသမယအလူခံပါတယ်။သံဃာတွေကဒါဆရာတော်ကြီးရဲ့ဩဝါဒအတိုင်း။အဲ့တော့ဘယ်နည်းလူနိုင်မလဲ
ဟမ်ဟုတ်လားတလားလူရှင်လဲရတယ်ဟုတ်လားခုလည်းဦးဇင်းတို့တန်ဖြူဆက်ဖွဲ့တယ်ဦးဇင်းမေးရအောင်မယ်ခုတိလပေးပြီးပြီအဲ့တော့အခုဖဏရလူကြမှာတော့တခါတည်းကအဓိကမေးရမှာဟမ်ဟုတ်လားဟမ်ဟမ် ทุกข์ทะอะแล้วเนี่ยอุเซนก็กว่าตีละไปมาขึ้นมาโอ้ไม่ไปรู้ไม่อยากอู้ท้องซานတော့อแปะไม่คันอู้เออไปอู้ไปมาสรแล้วเนี่ยตรุลั้นขึ้นปะเนี่ยล่ะอะกูแลตันผู่เสียพั่วอุเซนลั้นขึ้นนี่บาเลยเนาะเออตัวก็นี่ไปแล้วซ้นซ้าเลยอยู่แล้วอยู่ฉินเลยอยู่ก็แลแค่ขึ้นเลยตู่มาก็เออเตี่ยวก็นี่ไปแล้วซะเปล่าเลยอุเซนก็อะลุลุโลยาบาเลยเออกูตีละสอดดีได้คํามาแล้ว တဏ္ဍသမယအဋ္ဌံမှုဆိုတာလိုပါတယ်အဲ့တော့ရှိပါးသီလစောင့်ထိန်းတာပဲဖြစ်ဖြစ်အဲတချို့စဉ်ဟုတ်လားဒီနေ့တဝက်စောင့်ထိန်းမယ်စသဖြင့်တို့အဋ္ဌံပြီးတော့သီလစောင့်တည်တာလေးတော့ရှိပါတယ်လို့အဲ့တော့မင်းတို့လည်းပဲတဲ့မြအဋ္ဌံပြီးတော့စောင့်တည်မယ်ဆိုရင်အကျိုးတရားသိပြီးတော့ကြီးပါတယ်လို့အဲ့လို့ဆိုတော့တော်တော်ကိုရေကုန်ရေကန်စဉ်းစားရတဲ့ပုံပေါက်ပါတယ်နောက်ဆုံးတော့သူအဋ္ဌံချလိ
khe ba de no aku do pe bi bi so do ara nauk lo do ma ya do ho bla de ga de ta na nya adaitan pain cha da nga do ho la phao yait da ma la bi do aku song twet bi do tila de le saut di bi bi tu mya mi yu ye de nga ba tila ko nga do tat ti shi shi ne yu bi bi ho bla de ga de ara yu bi bi so ya ma ram bi tan we tha a ma ban ni ba phaya ho la အဲ့တော့ဥမာရိဏသမာဓိဋ္ဌအာမဘန်းနေပါဖျားဆိုပြီးတော့ပြစ်ထားလို့တော့မရတော့ဘူးဒီတိုင်းလုံးနေတာတွေလည်းများနေပြီဟုတ်တယ်မလားဘုန်းကြီးရှင်းမှာအာမဘန်းနေပါဆိုပြီးတော့ပြန်သွားပြီးတော့အရာလို့ရှိရင်အဲ့ဒါအဲ့တော့ဥစဉ်ကတော့အခုတော့မရတော့ဘူးเนาะဥစဉ်နဲ့တွေ့ပြီးဆိုတော့မရတော့ဘူးเนาะအဲ့တော့အပမာရိဏသံပါဓိဋ္ဌဆိုရင်ခုနကလည်းအာမဘန်းနေဆိုပြီးတော့ငါးပါးသီလကိုစောက်တည်ပြီးပြီဟ
ဟုတ်တယ်မလားအဲ့တော့အာဃာယောက်ျားဆိုတာအဲ့လိုမှာဟုတ်လားအဲ့တော့အာဃာယောက်ျားဆိုတာဒီလိုဖြစ်ကိုဖြစ်နေရမယ်ဘာလဲဒါလူဘဝရဲ့အဲဒီကအခြေခံလေဟုတ်တယ်မလားအဲ့တော့ဒါယေကြည်ပါတယ်အဲ့တော့ဥက္ကဋ္ဌကတော့တသက်လုံးစဉ်ငါတို့လည်းပဲတဏ္ဍာသမီးတော့တဏ္ဍာသမီးဆိုတဲ့ကြီးရွယ်ချက်တစ်ခုတော့ထားပေါ့ချက်ချင်းတော့ဥစဉ်ကတော့မဖြတ်ခိုင်းပါဘူးနော်ချက်ချင်းတော့မဖြတ်ခ
ဟုတ်လားချင်းမြောက်ထောက်ပံ့မှုငါတို့ဘုံကံရှိလို့ချင်းမြောက်ခွင့်တွေထောက်ပံ့ခွင့်တွေရပစ္စည်းဆိုတဲ့အာမိသတွေနဲ့ငါတို့ချင်းမြောက်ကြတယ်ထောက်ပံ့ကြမရှိစင်ရသားကလေးသူငယ်လေးတွေတဏ္ဍာမြတ်ငါတို့ပံ့ဖို့မယ်ဟုတ်လားစင်ရချွတ်တဲ့နေတဲ့နွမ်းမနေတဲ့ကလေးသူငယ်တွေမြေတင်းနေထိုင်ကြတဲ့ဒီမိဘမဲ့ဂျောင်းတွေမှာငါတို့တဏ္ဍာသမ्या ပံ့ဖို့မယ်ဆိုတဲ့ရည်ရွယ်ချက်
ရှိသေးတယ်ဘာသာကြားတွေကဒီလိုနေရာမျိုးမှာလုပ်ပြီးတော့ဦးဇင်းတို့ဘာသာသာသနာကိုဝါမျိုးသွားတာတွေအများကြီးမရှိဘူးလားရှိတယ်ခုဦးဇင်းတို့ရောက်နေတဲ့အင်ဒိုနီးရှားနှမောင်း300ကျော်ရှိတဲ့နေရာမှာဗုဒ္ဓဘာသာတွေတရားကနှုံးမကျန်တော့လားဟုတ်လားအဲ့ဒါသူ့တမတ်နဲ့သူ့ဆောင်မခိုးနဲ့ဆိုတဲ့ကိစ္စတော့ပုံရှုပ်ွယ်ရှုပ်ပြောရတဲ့အနေထားကိုဖြစ်နေပါတယ်အဲ့ဒါဦးဇင်းတို့ရောက်စာရ
ဘာညာထိုက်ရကြီးမဟောပါနဲ့ကဲမကောင်းတာကိုမကောင်းဘူးလို့တော့မပြောရဲတဲ့ဘဝဆိုတော့ဥစဉ်တို့ဘဝတဲ့ဆိုတာရှိသေးလားရှိတော့เนาะအဲ့တော့ဥစဉ်ပြောချင်တာဒီဘာသာသာသနာဒီဥစဉ်တို့လက်ထဲမှာရှိနေတယ်အဲ့တော့ရှေးခါကဘဝတွေစခဲ့တဲ့ဟုတ်လားစခဲ့တဲ့ပြုထောင်ခဲ့တဲ့ဟုတ်လားအရှင်ဝါတွေကြောင့်ဥစဉ်တို့လက်ထဲမှာဘာသာသာသနာရဲ့အမွေအနှစ်တွေပြည့်ဝရတယ် ဒါဥစဉ်တို့ဘုန်းကံရှိသေးတယ်ဒါတော့တဏ္ဍာမြတ်ငါတို့ရဲ့အနာဂတ်မျိုးဆက်တဲ့ကလေးတွေကိုလည်းတဏ္ဍာမြတ်ငါတို့ချီးမြှောက်ရမယ်ထောက်ပံ့ရမယ်ငါတို့ကိုယ်တိုင်လည်းပဲစံပြနေနေဘာသာသာသနာရဲ့အနှစ်သာရတွေကိုရအောင်ဥဆောင်ပြီးတော့ယူပြမယ်ဥဆောင်ပြမယ်ဓမ္မသာလင်ဘာသာသာသနာဒီအရှိသဖြင့်တည်ထမယ်ဘာသာသာသနာရဲ့အနှစ်သာရဆိုတော့ဘာလဲလူငယ်လေးတွေကသိတာကြမယ်ဟုတ်တယ်မလ
Sivaye, Hoda, Bisoban Sivaye Surakama, Sayewe ne dwe, Bisoban Sivaye, Shapweja Suzonya the Lu. Nandra Sivaye dwe, Dana Gudore, Mubada Dana dwe, Chimio Chene, Tauban Yende, Logo Loyavame. Mlolo she ye, Leno Bada Dana Jidi, didn't let him ma, Quebio Domave. And a Dana Mia was no ye. Dine Yashi Yada, Chine Zadega ne Biro. ดำพิวเสร็จดูดำพิวเสร็จดาดิก็ฮัลโหลမျိုးပါတာသာသနာအကျိုးအတွက်ပရဟိတအတွက်ကိုယ့်ရဲ့လောအားတွေထဲကနေပြီးတော့ဌာနကုသိုလ်တွေရသမျှစီဝူကြတဏ္ဍာမယမိမိတို့ရဲ့ခန္ဓာကိုယ်ထဲကသီလနဲ့တည်းရသမျှထုတ်ကြတယ်မိမိတို့ရဲ့သက်ခန္ဓာထဲကဘာဝနာနဲ့တည်းကိုရသမျှထုတ်ရမယ်ဟုတ်လားဒါလူဘဝရဲ့အနှစ်သာရတွေပဲဒါဆိုစီဝါရဲ့နှမျိုးစလုံးပြည့်စုံပြီဆိုလို့ရှိရင်ပြစ္ဆုတ်ဘဝမှာ
Saujibao. Sawo nemu. Pisisu. Yaku siwaye. Dana dila. Damanta vipadana. Ilebya. Nanka siwaye. Siwa naku. Ya ansu. Kuyo nomba chandaye. Kuwayo nomwayo chandabu. Shapuyame siwaye. Divi no? Da siwaye jong bibi suro. Suzong ye jong biome. No? Suzong ye sura niyama. Suzagale de ku jau mabo. Mabima. De tainyare lurandi suzagaro jabu lime. Parele. Sunaye chandame. Parele. Sunaye chandame. Hola. Aido, Sude, Sudanyama, Suzongjin, Domu Shide, Suzongjin Banamule, Domu. Number Diga, Kana Gogo, Suzona, Pago Suzona, eh? Now Naman Nega, Pisi Osago, Suzona, Pasuzona, eh? Number Donjaro, Kudu Gomuri, Suzona, Pari Suzona, eh? Kana suraye, yesi suraye, taya suraye, luins and tayabo, no? Hello, kana go sure, sura, pago biora lesuro. Within a nidin nizin. Kana go duet, moling rega. Kana go down pide, sabo wupu, nibu duet.
ချင်းနဲ့အမြအလုံးမလုပ်ကြဘူးလားလုပ်ကြတယ်မိုးလင်းတဲ့ကခန္ဓာကိုယ်ကိုပြုပြင်ရတယ်တုတ်သင်ရတယ်တန့်ရှင်းရတယ်ခန္ဓာကိုယ်အတွက်လိုအပ်တဲ့အစားအစာတွေကျွေးမွေးရတယ်လိုအပ်တဲ့ဝတ်ထည်တွေတင့်တင့်နဲ့ရာသီဥတုနဲ့မြတ်တော့အောင်ဆင်းမြန်းရတယ်နော်ဝတ်ဆင်ရတယ်အဲ့တော့ခန္ဓာကိုယ်ရဲ့လုပ်ငန်းတောင်းတွေအများကြီးမရှိဘူးလားရှိပါရှိတယ်အဲ့တော့ခန္ဓာကိုယ်ကိုကျွေးယ
Dagedan Kanagogo, Sanshao Bedin, Gudo diadre net, Sanshao Mu, Bambo Mu, Mabubu, so ye, Da Kanagogo, Suzonian Dadabe. Hello, Kanagogo, Suzonian ye, Joya Laga, Balesoro, Kanda Suga, Ne Jueya, Doka Abu Doyola. Hello, Kanagogo, Suzonian ye, Kanagogo, Suzonyona, Suzonian ye. Do ya joya ladi, ye ji sa jubo da pede. Pasa jubo le? Kana suga ye jueya. Edo Kana goya poman, what they are pede, sabo, wopo, nebo, dre, kana gogo, sunshaw bido. Together, kana go dre, loade, gudo, nede. Hola. A nede ne, sunshaw moo, mabubu, bambo moo, mabubu, so ye. Kana go suzonian tada da pede, dre. Hola. ဒီတော့လို့ရှိရင်ဘာဖြစ်သွားလဲမြေကြီးရဲ့အစာပဲဖြစ်သွားတယ်ထူးပြီးတော့တိုးတက်သွားတာရှိလားရှိပါဘူးအဲ့တော့ပြစ္ဆုတ်ပံမှာရှင်သန်နေတဲ့ဘဝအသက်ရှင်သမျှဘဝမှာလည်းပဲဒုက္ခအဘူးတိုးယုံလာပဲဖြစ်တယ်အဲ့တော့ကိလေသာဆိုတဲ့သဘောကဟုတ်လားတိတိကရောစရာတော့ဆုံးမတဲ့အတိုင်းပြောရင်ကြီးလေသာလေးပဲတဲ့ကိလေသာရဲ့သဘောကဘာလဲလဲကြီးလေသာအသက်ကြီးလေးလေးဘို့ဘို့ဒါလေကြီးလေသာလေးမို့ဘ
ကိုကိုစုဆောင်းရုံသာစုဆောင်းမယ်ဆိုရင်တော့ဒေသွားရင်မြေကြီးစာပဲဖြစ်မယ်လက်ရှင်နေထိုင်တဲ့ကာလမှာလည်းပဲဒုက္ခအပူတွေတိုးပို့တာလင်းဖြစ်တယ်အဲ့တော့ဒုက္ခတွေအပူတွေဒီကိရိယာရဲ့အပူဓာတ်ဆိုတာအသက်ကြီးုံချိန်ကုန်ုံနဲ့ကျော့သွားတာဟုတ်ရဲ့လားအသက်ကြီးလေးလေးပို့ပို့တိုးလေးလေးအဲ့တော့ပို့ပို့မတိုးနိုင်အောင်ဘုရားတို့ဒီကုသိုလ်တရားတွေဟုတ်လားတရားဘာဝနာတွေနဲ့ထုံမှန်းပြီ
go Susan Yen, eh? A joya lady, me ji sa, jibo. Nanago yada, pisi sumu, bonsai who tied the donjava. At a canago name, Makaya, Makanyang, pisi osari, chapu mulojaula. A look good nanga, my name, long lauded, bevadi, tobido, Michaula. Shall it? A canago name, Makaya, Makanyang, Sharo Shajama, Michauzo Yamla. Shimado Puya, hold up, ya, Puya, and a dulu miauli, Shama. Shame done, shall we jarabe? Hodamla. At a pisi sumu, bonsai who tied the donjava. At a pisi osago, shayona shabido, suzona, suzome solution, eh? The pisi osaria, bonsai nebe. Bonsai soda, did a time, eh? Yandum yungavane, sasano. Kumo de kupiasi mabe. Go blaube shasha, go gong donyara huela. Go madonyava, who go shabe me. Pay them beta little pay niarabe. Jutin jutalu. จุยเนี่ยล่ะเว้ยหอดมล่ะมัตยะดองลายแล้วเว้ยมะล้วยตาแล้วปีเนี่ยบังปี้ออกล่ะกูชาตะเหมี่ยกูกုံย่าดาหุล่ะอะบ่าจ่องแล้วพုံซายหมู่อะจ่องปิสิสุหมู่พုံซายหูไถตุตองจาบ่อะปิสิโอสาชาเวจินดิไถตันเนี่ยปกโกดิอะต้องฉะบ่มันล่ะมันล่ะกุ้ยมาซูว่าเดตาตะมี้ดิสิโลษิญปูซูดิตุเปตนาไลษิญเนี่ยน่ะเว้ยมะซ่าเราหอดมล่ะ အဲ့တော့ပစ္စည်းစုမှုပုံစံဟုထိုက်သူသုံးကြပါအဲ့တော့ခန္ဓာစုတာပစ္စည်းစုတာခန္ဓာစုခြင်းသည်အကျိုးရလက်ကမျက်ရည်စာကျွေးဖို့ပစ္စည်းဥစ္စာစုဆောင်ခြင်းသည်ထိုက်တန်တဲ့ပုဂ္ဂိုလ်တွေသုံးဖို့ဟုတ်တယ်နော်အဲ့တော့ဒီနှစ်ခုခန္ဓာကိုယ်စုဆောင်ခြင်းနဲ့ပစ္စည်းဥစ္စာစုဆောင်ခြင်းဟာကိုယ်ပိုင်ကိုယ်ဆိုင်လို့ပြောလို့ရလားမရဘူး
အဲ့တော့တရားစုမှကိုယ်ပိုင်ရမုတ်ချစေရတာဟုတ်လားအဲ့တော့တရားစုရင်တော့ဒါကိုယ်ပိုင်ရတယ်အဲ့ဒါကြောင့်ယခုဒီဗုဒ္ဓဘာသာဖြစ်ကြတဲ့အားလျော်စွာကံကံရဲ့အကျိုးကိုလည်းယုံကြည်တဲ့အတွက်ခန္ဓာကိုယ်စုဆောင်းတာစုဆောင်းလို့ငါတို့မပြေးဘူးဟုတ်တယ်မလားအဲ့တော့ပစ္စည်းဥစ္စာစုဆောင်းတာစုဆောင်းပြီးတော့ငါတို့ရဲ့ဘဝအနေသာရဟာမပြေဆုံးဘူးတဏှာမြတ်ငါတို့ရဲ့ခန္ဓာကိုယ်ထ
Kula ngaba di la saudi bibi. Hala, ama bani le, kan bibi. No? Dia ada kau kau dah tidak cara. Nego no ana bana nero. No? Tidak no cara bodoh tu de. No? Sang asura dulu jua bade. No? Tapi bi kau ye lu sang asura. Tapi bi dulu jua bade. Bodoh biasian do doma. Parmi seba pire kama. Tapi bukan buat ane. Biar jom gua ramu hubau. Tapi bi di sang aku. Biar jom gua awam buat miazat dan drama. ဖြစ်ခြင်းရတဲ့တာထကတွေရှိခဲ့တယ်ဒီတော့ဦးဇင်းတို့လည်းပဲဖရာရဲ့ဒီတာဝကတွေဖြစ်တဲ့အတွက်မြတ်စွာဘုရားရဲ့လမ်းစဉ်ကိုတဏှာသမီးငါတို့နင်းပြီးတော့ရှောက်လန်းကြမယ်ဆိုပြီးတော့ရွယ်ချက်ကလေးတွေနဲ့ထားပြီးကြိုးစားနေမကောင်းလားကောင်းတယ်တဏှာသမီးဌာနကုသိုလ်တွေရသမျှပေါ့ပြုစုကြမယ်တိလာဆိုတဲ့စီးပွားရေးတွေရသမျှပြုစုကြမယ်ဘာဝနာဆိုတဲ့စီးပွားရေးအားရတဲ့ခန္ဓာကိုယ်ဆိုတော
သောသောကပူလောင်နေတဲ့အဘူဓာတ်ကိုလည်းဒီဘောင်နာဆွမ်းအားတွေနဲ့ဦးဇင်းတို့လျှော့ချလို့မရနိုင်ဘူးနော်ရပါတယ်နော်အဲ့တော့ခန္ဓာစုကမြင်ကြွေးရဒုက္ခအဘူတို့ယုံတာပစ္စည်းစုမှုပုံစံဟုထိုက်သူသုံးကြပါနောက်ပြီးတော့တရားစုမှကိုယ်ပိုင်ရမောချစေရာဒီတော့ခန္ဓာကိုယ်ဆိုတာမဆုလို့လည်းမရဘူးပစ္စည်းဥစ္စာဆိုတာမဆုလို့လည်းမရဘူးဒါပေမဲ့ကိုယ်ပိုင်ဥစ္စာမဖြစ်သေးတဲ့အတွက် ဟုတ်လားအဲ့တော့ပစ္စည်းစုမှုဘုံဆိုင်ဟုထိုက်သူသုံးကြပါဟုတ်လားနောက်တော့တရားစုမှကိုယ်ပိုင်ရမောချစေတာကိုယ်လန်းကိုလျှောက်ကောင်းရာရောက်မကြောက်ရအောင်စေတာအဲ့တော့ဘုရားတန်ត្រာမှာမကြောက်ရပဲနဲ့ဟုတ်လားဘုရားတန်ត្រာမဆုံးသေးဘူးဆိုရင်ဖြစ်လျက်ဘုရားများစွာတန်ត្រာမှာချမ်းချမ်းသာသာနေရဖို့အတွက်ဒီတရားရဲ့ဆွမ်းအားတွေကမလိုအပ်ဘူးလားလိုပါတယ်တရားဆွမ်းအားရှိလို့ဦးဇင်းတို့ယခုဘုရားဘာသ
Shijare ta, a day waga, bukhead, siwaye, tauban swan are shinilo. Hodamla, at a tayasu ma govanya, tayasu ino, govanya bade. A gunaga, canago tega leve, tenadamia, veneno, ho tan a canago tega, tenadamia, dilane de, two mesolution leve, di canagoja, govan osam pedola, pedola, but a govan osa pebo, tauban ku, miadola, yadwade. အခုရှာဝေရတဲ့ပုံစံဆိုတဲ့ပစ္စည်းတွေကတဏ္ဍာမယခုလိုအမျိုးအတွက်ဘာသာအတွက်သာသနာအတွက်တဏ္ဍာမပန်ဖို့မယ်ထောက်ပံ့မယ်ကုညီမယ်ဆိုလို့ရှိရင်လည်းပဲကိုယ်ပိုင်ဥစ္စာတွေဖြစ်သွားဦးလားဖြစ်သွားဒါကိုယ်ပိုင်ဥစ္စာဖြစ်ဖို့အတွက်ယနေ့ကုသိုလ်ပွဲတွေစုပေါင်းပြီးတော့ပြုလုပ်ကြတယ်ဒီတဲ့ဒီထက်လည်းပို့ပို့ပြီးတော့ပြုလို့ရမယ်တောင်းနေရှိပါတယ်အဲ့တော့ကိုယ့်ရဲ့
ဘာလာနဲ့ဘာလာနဲ့သုက္ခတိလံနဲ့ဒုက္ခတိလံဘာလာနဲ့ဘာလာနဲ့သုက္ခတိလံနဲ့ဒုက္ခတိလံဒါသုက္ခတိလံကိုရှောက်လန်းနိုင်ဖို့အတွက်ကုသိုလ်တရားတွေအများကြီးရှိတာဘုမလို့လားဟုတ်ပါဗျာအဲ့တော့သုက္ခတိတရားကိုရှောက်လန်းနိုင်ဖို့ဟုတ်လားကုသိုလ်ဓာတ်တွေနည်းပြီးတော့အကုသိုလ်တွေနဲ့ဟုတ်လားအားများနေမယ်ဆိုလို့ရှိရင်သုက္ခတိလံမှန်းလို့ရပါမလားမရဘူးအဲ့လိုဆိုလို့ရှိရင်ဘောဓံတရာအတ
ကျင်လေရပြီဟုတ်လားကျင်လေကြမယ်အဲ့တော့စီဝါရေနှစ်ခုစလုံးလဲပြည့်စုံဖို့လိုတယ်အဓိကစုဆောင်ရမယ်စီဝါရေတရားတွေမိမိတို့တဏ္ဍာမှာရှိဖို့မလိုဘူးလားရှိဖို့လိုပါတယ်ကဲလိုက်ဆိုကြည့်ပါဦးခန္ဓာစုကမြေကျွေးယဒုက္ခအဘူးတို့ယုံနာခန္ဓာကိုယ်စုဆောင်ခြင်းရဲ့အကျိုးရလဒ်ကဘာလဲ မြေကြီးအစာကျွေးဖို့ပြစ္ဆုတ်ပါမှာလည်းပဲအဘုဒ္ဓတ်တွေတို့ဖို့အတွက်သာလင်ဖြစ်တယ်ဆိုကြည့်ပါဦးခန္ဓာစုကမြေကျွေးယဒုက္ခအဘူးတို့ယုံသံပစ္စည်းစုမူပုံဆိုင်ဟု
ထိုက်သူသုံးကြပါထိုက်သူသုံးကြပါပစ္စည်းဥစ္စာစုဆောင်ခြင်းရဲ့အကျိုးရလကဘာလဲထိုက်တန်တဲ့ပုဂ္ဂိုလ်တွေအသုံးချဖို့ဟုတ်တယ်နော်ဆိုကြည့်ပါဦးပစ္စည်းစုမူပုံစံဟုထိုက်သူသုံးကြပါထိုက်သူသုံးကြပါတရားစုမတရားစုမကိုပိုင်ရာကိုပိုင်ရာမောက္ခစေဧတာမောက္ခစေဧတာ တရားကိုစုရင်ဘယ်လိုရမှာလဲကိုယ်ပိုင်ရမယ်ကိုယ်ပိုင်ရမယ်တရားဆိုတဲ့စီးပွားရေးတွေယနေ့မစုဆောင်ကြဘူးလားစုဆောင်ကြတယ်နေ့စဉ်နေ့စဉ်မိမိတို့ဒီကုသိုလ်တွေနဲ့ထုံမွန်းထားမယ်အဓိကဦးဇင်းတို့သုတိဂာနီကာလဒီရေကြီးဆုံးပဲသုတိဂာနီကာလမှာမရဏသန္တာဇောဆိုတာဆောတယ်ဒါအဘိဓမ္မာလေ့လာတဲ့ပုဂ္ဂိုလ်တွေစဉ်သိတယ်အခုလည်းလေ့လာနေကြတယ်နော် ကောင်းကောင်းဒီမှာဒီကြောင်းတိုင်းဆရာတော်ဘုန်းကြီးကန္တာကဒီဗိဓမ္မာတွေသင်ကြပဲလိုအပ်ပါတယ်အဗိဓမ္မာမှာသိသိနဲ့စိတ်ကြောင်းတွေစိတ္တသိကြောင်းတွေယုံကြောင်းတွေပရမတ္ထအကြောင်းတွေနော်ဒါတွေလေ့လာရမယ်ဒါမှလည်းစိတ်ကြောင်းကိုသိပြီးတော့မိမိစိတ်ကိုပြုပြင်နိုင်မယ်ကံကံရဲ့အကျိုးတရားတွေကိုပိုနားလည်လို့မိမိတို့ရဲ့ကံကိုပြုပြင်နိုင်ကြမယ်ဟုတ်တယ်နော်အဲ့တော့သုတိဂာနီမရဏသန္တာဇောစောတ
ကိုယ်တွက်သူကပေါ်ပေါက်လာခြင်းဖြစ်တယ်အဲ့တော့အကုသိုလ်ကံနေညာစွာစုဆောင်တဲ့ပုဂ္ဂိုလ်ကမနာတနာသောအခါမှာဒီကဏိကာလမှာကုသိုလ်အာယုံပေါ်ဖို့ဆိုလွယ်ပါမလားလွယ်ပါဘူးအဲ့ဒီကံနေဒီမိမိကိုအပယ်ရောက်အောင်ပို့တော့မှာအဲ့တော့မိမိတို့အာယုံပြုတိုင်းအာယုံပြုတိုင်းအဓိကအဲ့ဒီချိန်မှာအာယံတွေကလည်းညှောနေလာကြပြီဟုတ်တယ်မလားတတိအားတွေကလည်းညှောနေလာပြီအဲ့တော့အားကောင်းတဲ့ကုသိုလ်ကော
ဒီကံကထောက်ပံ့တဲ့အတွက်ဦးဇင်းတို့တိစ္ဆုတ်ပံဘွားမှာလူသားရဲ့လို့လာပြီးတော့ဖြစ်ကြရတယ်ဒီကုသိုလ်ကအကျိုးပေးလို့အကုသိုလ်အကျိုးပေးတဲ့ပုဂ္ဂိုလ်တွေကြတော့တိစ္ဆာမှာဖြစ်မယ်ငရဲမှာဖြစ်မယ်ဥမာပြင်ဦးဇင်းတို့ဟုတ်လားဒီတမာရီတွေထူထောင်လာလို့ဇန်နေရပြီဆိုလို့ရှိရင်အဲ့ဒီကံတွေကသုတိဂာနိကာလမှာမပြတ်မစီးဘဲနဲ့တည်နေမယ်ဆိုရင်ဒီမှာပြည့်တိအကျိုးပေးနိုင်
Hola, kudu tiare go, nizen and toman tabo malona. Nizen pu nine net, kudu gomu de kugo, mamma le pu nam choza. Nezo, hola, dana so de kudu gomu nema, pia, yjankada, sonkada, pankada, tare pu lode loadebe, nezo yjano, cananabe. Hodamla, adot, nizen pu lode kudu gomu de kugo, pomane lobe. Autisomabin, the yellow mid wind on my hung, bali malope lo so de. Say to my John Yamu to cook Pio. What a low time. Tama leve, I am pure, eh? Go lango, shouts around Yama, look at lango go, you shall lo yam. How do you know? At a go lango shall gong ya yam, majo yam, say you would, eh? Tana gudo, dila gudo, pauna gudo. Hola, dila gudo, Ava dila, tana yagunalo, titamo. Tatalo mayadong, tana yak, titan lene. Penelo dong, I sound him, eh? Sound tangy, eh? Sound tangy. Say so, I did, if you tap it, so hard to cook. Yala, eh? Hoda, good, I'm a cow boom, my niche idea. Kitty that the other go, very good peshalo yard. So I machine of Bayam, like Kitty that tied on a goa, pure leather, be Kitty that alone ago, like Badwa Yavi. Doesn't look him a show now. Kitty that did I now you do a mess with him, rather than our carmaji, him and my Josia gone. No? The Lubama Lupia Joe Napo, Bissoban Bama Yod, than the Bama to catch Chana vote where. Kudo Gomu so that Siwa Yaro, Malomapi, Logo Loame. Kudo so that the Yazores. Susan ye to Kugo, Malomapi, Logo, Lo Yame, dear ten near ten meow. A meadan, meadan to Mombido Puma, Arama Golanko shall go yaw, Maja yaw, say yare Ludari, Pijalim. Okay. So we do the Andigoncho, Sonka Pole, Nivis or no? At a John Yole, Hoja de Rago, no? Casuji bong, see why ye ne Susan ye, no? At a see why ye sura, disoban see why ye ne, Nandra see why ye. Susan yen suranyama, Sunama, Chanama, Peter Adwe. Chanda yam, Susan Jingo, Sugo, Suyarama, Masulo Yama, Mayao, Sujama, no? At a gasoji bow, Sawon Nemo, Pisi Su, Yakusi Waye,
Dana dila. Dhammatha vipadana. Ilebhya. Naṅkha sivāye. Sivā nakhu. Ya ansu. Kuyo naṅba chandāye. Khanda suga. Mejweya. Dukkha abu doyona. Pisi sumu. Ponsainhu. Taidu donjaba. Tayasuma. Kobaya. Mocha seeda. Kolan koshao. Kaunyaya. Majaya on seeda. Kolan koshao. Kaunyaya. Majaya on seeda. Kolan koshao. Kaunyaya po. Majaya de. Lubwa ma. Jesubama yotandrama. Chanyanda da niabo. Tananya tana so that siwa yere. Dila so that siwa yere. Bhavana so that siwa yere. Yadamya. Suzong biro maru choza jame. Choza biro. Yene bude. Kudu kamu ye pobagadi. Mapo neban pananti. Tauban piabalo ilo. Delo sudong biro. Yezat noncha. Amya bewe jame. No? ကဲရေစက်ခွက်ကင်လိုက်ကံပေါ်လှုပ်ချီတော့နောက်မှချလိုက်ရအောင်နော်ကဲကဲလိုက်ဆူလိုက်ပါနော်မိမိတို့ယနေ့ယခုပြပြသမျှသောဌာနကုသိုလ်စောက်တည်ကြရသောသီလကုသိုလ်နဲ့ပွားများကြရသောဘာဝနာကုသိုလ်ရဲ့အဖို့ပါကသည်မဖို့နိဗ္ဗာန်ရဲ့အထောက်ပံ့စင်စစ်ဖျားပါလို့ဤမဖို့နိဗ္ဗာန်ဆိုတဲ့ပန်းနိုင်ကိုပဲရည်မှန်းပြီးတော့အမြတမ်းပေးဝင်လိုက်ကြအောင်နော်အရှင်ဘုရား ကံကိုယ်၎င်းယတနာသုံးပါးကို၎င်းယတနာသုံးပါး၏အံ့ဩဖွယ်ကောင်းသောဂုံကျေးဇူးတို့ကို၎င်းယုံကြည်မြတ်သောအာကိုကြလည်းဆင်းရဲခတ်သိမ်းလွဉ်ညေယမံ မြတ်နိဗ္ဗာန်ကိုလင်းမြန်စွာရပါစေခြင်းအကျိုးငါ၎င်းယခုမျက်မှောက်ဘဝမှလည်းဘေးအမျိုးမျိုးရံသွဲသွဲအန္တရာယ်ဟူသမျှတို့မှာကင်းလို့ ငြိမ်းလိုသောကြောင့်၎င်းဘုရားမှုရှိသောသံဃာတော်အရှင်သူမြတ်တို့၏သံဃာဂုံကိုအာယုံပြု၍စင်ကာပူမြို့ဖောက်ရိပ်တာတွင်၌တည်င်းသောနေထိုင်ကြကုန်သောယဟန်တော်အရှင်သူမြတ်တို့အား မွန်မြတ်လာစွာသောစွမ်းခဲပွဲဘောဇင်ချိုးခြင်းသင်္ကန်းအဆရှိသောလူပွဲဝိတ္ထုအဆုစုတို့ကိုစေတနာသုံးတန်းတဒါယံလျက်ရှင်လန်းဝံမြောက်စွာမဖို့နိဗ္ဗာန်ကိုရည်မှန်း၍ လူရန်ကြပါကုန်၏အရှင်ဘုရားထိုမှတပါအမျိုးပါသာသာသနာအကျိုးရည်မြှောကိုရွေဒုက္ခကာရီရိတ်တာအတွေ့
Dong Deng Dang Do Go La Go Han Da Wa Di Mi Ba Me Cho Sa Deng Go Lu Dwe Se Deng Do Go La Go Lam Piu Zaya Atta Ka Di Shwe Ya Du Lu Dwe Singapore Dollar Dong Dong Dang Do Go La Go Mekhe Ma Win Mekhe Ma Win Mekhe Yi Na Ye Lua Dwe Tateng Do Go La Go Dapai Su Yi Mekhe Na Ye Lua Dwe Tateng Do Go La Go Mountain Mo Yi Chama Ye Lua Dwe Tateng Dong Dong Lê Đông Đăng Đô Gô Lạc Gò Sê Nà Đông Đăng Đà Đà Yàng Lạ Yè Xuân Lăng Văn Miao Sò Mà Phô Nê Bàn Yì Mãn Yuê Lô Răng Chà Bà Gò Yì Hãy Xem Phá Yà Đà Răng Nà Gò Đông Bà Nên Đà Gò Ngà Bà Tì Lạ Gò Lê Còn Sò Khan yu sao di ja va go yi A shim pa ya Ta ya dhe dha na ra ro go le Yodhe zwa Mata Na yu Chen dong ja va go yi A shim pa ya Yau nan khanda Yen si vetu A su zu ro di Khana rin khana Pipye piang lue Mamye dojo Anaysa anaysa Sinye dojo Dukha dukha Alodo malay dojo Ananda ananda Yido Pavana gamatangule Tasan dhamya Sipyan java goyi Shempaya Yidho Piu Piu Dhamyato Dhana Dila Pavanna Kudu Siddhana Aphyavya Dodi Mampu Naiban Daya Mango Lemyan Zwa Yajin Yauchen Yi Chizwado Antham Bangkandi Sinse Madhwe Phya Bhalo Goyi Eshimbaya Ikaomu Kudo Doi Apho Bhaga Go Iyeda Dwendo Yaushi Laja Gondo Yahan Shinlu Namyanaka Nabangdo Go Asabyu Yue Dong Zhe Dabo Chin Le Jha Gung Do Vinaya Laddawa Manda Mya Do A Amya Biviva Gung Yi Amya Ya Jha Yue Go Se Nen Pya Shun Lan Jam Ma Chanda Jha Di Pichya Bazi Gung Do Hello, Chaja Dhamya, Amya, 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 Yura Mujha Bhagavna, Adhu, Adhu, Adhu. Chaja Dhamya, Amya, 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 Yura Mujha Bhagavna, Adhu, Adhu, Adhu. Hello, Chaja Dhamya, Amya, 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 Yura Mujha Bhagavna, Dadu, Dadu, Dadu. Alam Tashi Chama Yue, Luya Sanda, Trondova Piwa Nainja Vazi.